ဒီ10 minute တွေဒီ10 minute တွေဒီ10 minute တွေကိုမိနစ်ပိုင်းအတွင်းမှာပဲလောလောကိုကိုနဲ့တက်တက်တက်ကလေးဖန်တီးထားတာပါအားလုံးပဲမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာတော့ကျွန်တော် YouTube 10 minute ကိုမိနစ်ပိုင်းအတွင်းမှာဘယ်လိုဖန်တီးမလဲဆိုတာကိုပြောပြပေးပါမယ်10 minute ဟာကျွန်တော်တို့ဗီဒီယိုကိုဖန်တီးတဲ့အခါမှာ10 minute ကအရင်အရေးကြီးပါတယ်ကျွန်တော်တို့ဗီဒီယိုကိုဖန်တီးတဲ့အခါမှာအထက်မှာဗီဒီယို quality ဘယ်လောက်ပဲကောင်း10 minute ဟာကြည့်မကောင်းဘူးဆိုလို့ရှိရင်လူတွေကကြော်တော့မှာပါအဲ့လိုမျိုးပြဿနာတွေကိုဖြေရှင်းဖို့အတွက် second by level ကြားတယ်ဆိုရင်မိတ်ဆွေသိပါကြပါလားစိတ်ဝင်စားတယ်ဆိုရင်တော့ဒီဗီဒီယိုကိုစောင့်ကြည့်ဖို့ဆက်ပြပါမယ်ကျွန်တော်ဒီ10 minute တွေဒီ10 minute တွေဒီ10 minute တွေကိုမိနစ်ပိုင်းအတွင်းမှာပဲလောလောကိုကိုနဲ့တန်းတန်းမြဲမြဲလေးစနစ်တကျလေးတက်တက်ကလေးဖန်တီးထားတာပါဒါပေမဲ့အရင်ခက်လာဆိုတော့လုံးဝမခက်ပါဘူးခင်ဗျာပြန်တော့တုံးပြီးတော့10 minute တခုကိုမိနစ်ပိုင်းအတွင်းမှာ second ပိုင်းအတွင်းမှာကျွန်တော်တို့လောလောကိုကိုဖန်တီးတတ်ချင်တယ်ဆိုရင်တော့ကျွန်တော်နဲ့တူတူပြလိုက်ကြမယ်ဗျကျွန်တော်တို့ပထမဆုံးဒီကိုယ့်ဖုန်းထဲမှာ Gemini application ကိုတောင်းထားလိုက်ပါGemini application တဲ့ကိုလာGemini application တဲ့ရောက်လို့ရှိရင်ဒီအပေါ်ကညကြောင်းနဲ့၃ကြောင်းကိုနှိုက်ပါမယ်ဗျပြီးလို့ရှိရင်တော့ဒီ gem ဆိုတဲ့ဥစ္စာကိုနှိုက်ပါပြီးလို့ရှိရင်ဒီခေတ်တဲ့ပုံလေးကိုနှိုက်လိုက်ပါနောက်ပြီးရင်တော့ကျွန်တော်တို့ဒီဆင်းကိုရောက်ပါလိမ့်ဒီဆင်းကိုရောက်လို့ရှိရင်ကျွန်တော်တို့ဒီမှာ create image ဆိုတဲ့ဥစ္စာကိုနှိုက်ပါဒီလိုဖြစ်လာပါလိမ့်မယ်ဒီလိုဖြစ်လို့ရှိရင်တော့ကျွန်တော်တို့ဒီအပေါင်းလေးကိုနှိပ်ပြီးတော့ကျွန်တော်တို့ gallery ထဲကဓာတ်ပုံတွေကိုတွေ့ရမှာဖြစ်ပါတယ်ကိုထားချင်တဲ့ပုံစံပေါ်မှာကိုရဲ့ကိုလုံးချင်တဲ့ပုံစံကိုကျွန်တော်မှတွေ့နိုင်တယ်ဓာတ်ပုံတွေကိုခြားတဲ့ရေးပေါ်မှာပုံဆိုလို့ရပါတယ်ဒီလိုချင်းတော့ဒီနေရာမှာကိုရဲ့ idea ရှိသလို YouTube channel ကိုစိတ်ချစာသားကိုရေးပါကျွန်တော်မှတော့ဒီဥပမာနဲ့ဖန်တီးပြတာဖြစ်တဲ့အတွက်ကြောင့်ပါစာနာမရပါဘူးYouTube channel ကိုလုပ်ပြပါဆိုလို့ပြောလိုက်ပါတယ်ဆိုရဲကတော့သူကစာပါထားတဲ့ထိုးပေးနေမှာဒီကောက်လိုတဲ့စာတွေကသူကတောင်းထားနေတာပဲဆိုတော့ကျွန်တော်တို့ပြီးလို့ရှိရင်ကျွန်တော်ပြလေးကိုမှတ်လိုက်ပါပြလေးကိုနေပြီးတော့လာလေးဆောင်လိုက်ပါခင်ဗျာလာလေးဆောင်လိုက်လို့ရှိရင်ဒီနေရာမှာကြားလာပါလိမ့်မယ်โอเคနောက်မှကြားလာတယ်နော်သူအခါလေးစာပါရေးပေးတယ်ပေါ့နော်โอเคအားလုံးလည်းစင်ကြဖို့မလုပ်ပါဘူးခင်ဗျာအရင်နောက်ရတာတက်ပြီးပါတယ်တက်ပုံလေးကိုနေပြီးတော့တောင်းလို့ဆိုလိုက်ပါခင်ဗျာဒီလိုရှိတာမျိုးပေါ့တဲ့မှာ10မိနစ်ပုံလေးကိုစက္ကန့်ပိုင်းအတွင်းမှာရရှိနိုင်